မင်္ဂလာပါညီတို့ဒါဒီနေ့ချက်တွေဒါမိုးကုံဆောင်းကူပေါ့အဲ့အဖြစ်များတော့လဲလင်းကာကွယ်သေးပေါ့လဲလင်းယောဂအဖြစ်များတဲ့ချက်တွေတော်တော်ဒီဆောင်းနဲ့မိုးနဲ့မိုးကုံဆောင်းကူအဖြစ်များတာပေါ့အဲ့ဒါကြောင့်ကျွန်တော်ရေခဲမျက်စင်ခတ်တာဒါရေခဲမျက်စင်ရေခဲနဲ့ထားတာတို့ကဒီထက်အမှုံလေးပေါ့ဒီထက်ရေနဲ့နှစ်ခုရောပြီးဒီထက်ရောပြီးခတ်ကြလေးခတ်ပေးရတာပေါ့အဓိကတော့တို့ကတော့ဒါကာကွယ်သေးနေတဲ့တော့ကျွန်တော်တို့ကဒီဖြစ်များတာလဲလင်းနေအဖြစ်များတော့ဒီကျွန်တော်တို့မိုးကုံဆောင်းကူဖြစ်များတယ်ကျက်နာပဲချင်းဖြစ်တယ်လေဆိုကျက်နာကြဟိုကျွန်တော်တို့ဒီနှွေးဒီဆောင်းကုံနှွေးကူအဖြစ်များတယ်ကျက်နာယောဂပြီးတော့နောက်တစ်ခုကကျွန်တော်ဝင်းကျက်နာဖြစ်များဟာကြနှွေးအကုံမိုးကူမိုးတွင်းမှာဖြစ်များတယ်ဝင်းတွေကယောဂဝင်းအချင်းကြလေယောဂကာကိုဒီတစ်ခါထပ်ထိုးရပြန်ကြထိုးသေးဒီကတော့လဲလင်းကာကိုသေးတော့မျက်စင်းပေါ့ဒီကျက်နာကာကွယ်သေးရတော့ထိုးသေးပဲပေါ့ကျက်နာကာကွယ်သေးထိုးရတာပေါ့ဒါတော့ခုကလဲလင်ကာကွယ်သေးအကျက်တွေခတ်ရမှာကျွန်တော်ကဒီ9လလားတော့အပေါက်လေးဆိုရင်ကျွန်တော်မျိုးလုံးတစ်ဖက်တစ်သက်စီခတ်တယ်ပြီးတော့နှာခေါင်းနဲ့တစ်ဆက်ခတ်တယ်ပါးစပ်နဲ့တစ်ဆက်ခတ်တာပေါ့ဒါတော့ရေခဲနဲ့တဲမှာရတာတွေကရေခဲနဲ့ပြက်လို့မရဘူးရေခဲနဲ့ပြန်ရင်သူကဒီအာနိတင်ရမရှိတော့ဒီကောင်ကသူကအဓိကပြောရင်သူကဆေးရပိုးရှင်ပုံစံမျိုးလိုပဲသူကရေခဲနဲ့တဲရတာပေါ့ဒီချက်ဆေးရရေခဲနဲ့တဲရလို့ရေခဲနဲ့တဲမှာအာနိတင်ရှိတယ်ဟိုလိုဆိုအာနိတင်မရှိဘူးအဲ့ဒါကြောင့်ညီကိုကျွန်တော်ကြမွေးရလို့လည်းမဟုတ်ဆေးဒီရှာဆောင်းရတာဒါပေမဲ့ဒီဆေးဆောင်းကလည်းဒီဆေးကာကွယ်ဆေးခတ်ပြီးဒီချက်တွေရေလည်းဒီရှာမလဲဘူးဘာမလုပ်ဘူးဆိုရင်လည်းအဆင်မပြေဘူးကိုကလည်း view ဆိုင်အောင်ပေါ့ချက်တွေလည်းတက်ရှင်းလုပ်ပေးရမယ်ရေတွေပေါ့ရေတွေလဲပေးရမယ်အဲဒီချက်ကလေးချက်တွေလည်းအစာဟာဒီရှာကျွေးပေးရမယ်ဒီလိုလည်း view ဆိုင်ရင်တော့ယောဂကတော့အဝင်နေတာပေါ့အဝင်တက်တာတယ်ပေါ့မဝင်ဘူးပေါ့ဒါဆိုကျွန်တော်ပါချန်ကြီးခတ်တော့မှတူကျွန်တော်တို့မျိုးလုံးတစ်ဖက်တစ်သက်ကြီးခတ်တယ်မျိုးတစ်ဖက်တစ်သက်ကြီးခတ်တယ်နှာခေါင်းတစ်စက်ခတ်တယ်ကျွန်တော်ဒီလိုကြည့်ရင်တော့နှစ်ဆက်လုံးခတ်တယ်ခတ်ပြီးရင်ပါးစပ်တဲ့နှစ်ဆက်လောက်ခတ်တယ်ကျွန်တော်ဒီတိုင်းပဲခတ်နေကြတနေ့တစ်ခါလို့ခတ်နေတယ်ကျမလည်းဒီတိုင်းပဲကျမရတော့ကျွန်တော်တို့မျိုးလုံးတစ်ဖက်တစ်သက်ကြီးခတ်တယ်နှာခေါင်းတစ်ကောင်းလို့ဆက်ပတ်တဲ့ခက်တယ်။ဒီကပတ်တဲ့ခက်တယ်ဘုံမှာဒါဆိုလေလင်ကာဝစီအဝင်နဲ့တော့မဝင်တော့ဒီယောဂတက်တာပေါ့။ရေခဲဘူးခက်ပြီးတခါလေလို့ရေခဲဆင်ရတယ်မဆင်ရေခဲကအာနိတင်ပြေးတတ်တယ်။ဒါကတော့ကျွန်တော်ချက်မှအခုမျိုးဒီကြောင်ကဝတ်တော့မှာ။ဒါတို့ခက်ပြီးတယ်ကျွန်တော်တစ်ချမ်းအနောက်ချမ်းတော့ခက်ပြီးချမ်းတဲ့ချမ်းအိမ်ရချက်တွေခက်တာကဲဒါကတော့ကျွန်တော်ကျန်နာကာဝေးသည်ထိုးတဲ့ဗီဒီယိုလေးရိုက်ပြီးတော့ကျွန်တော်အခုလက်ရှိသုံးနေတဲ့ဒီကျန်နာလေလင်ကာဝေးသည်လေးကိုပြန်လည်မျှဝေပေးရင်လို့ကျွန်တော်ဒီဗီဒီယိုလေးရိုက်ဖြစ်လိုက်တယ်ဗျဒီမဲ့ကျွန်တော်အခုချက်လေးတွေဈေးထိုးတဲ့ချိန်မှာဒီချက်ဈေးရတော့ပြင်းနေဗျစေးပြင်းတဲ့အတွက်ကြောင့်မလို့ဂယုတော်စိုက်ထိုးရတယ်ဗျအယိုးတီးလို့မရဘူးဗျရင်ရုပ်ကိုထိုးတဲ့နေရာမှာရင်ရုပ်ကိုရိုးကနေပြီးတော့လက်နှလုံးလေးချပြီးတော့ရင်ရုပ်အသားမို့နေရာလေးကိုအဲ့လိုနေရာလေးကိုထိုးရတယ်ဗျနော်စေးထိုးကိုလည်းအဲ့လိုမျိုးတစ်ချောင်းလုံးကြီးလိုမျိုးဝင်အောင်ထိုးလို့မရဘူးဗျစေးထိုးကကျွန်တော်တို့စေးထိုးကိုဘယ်လိုထိုးရမလဲဆိုတော့စေးတော့မှာပါတဲ့ပိုက်လေးကိုအဲ့လိုမျိုးအစဘလုံးတော့ပုံစံလေးအဲ့လိုမျိုးဖြတ်ပြီးတော့အဲ့လိုအဲ့ရလေးနဲ့ထိုးရတာဗျအထိန်လေးဖြစ်တော့ဘလို့ဆိုကျွန်တော်တို့ဒီစေးထိုးတဲ့နေရာမှာလို့လက်လွန်ပြီးတော့အဲ့ရှိဝင်သွားရင်ကြက်လေးရလို့အသက်အနည်းစိုးရင်ရတယ်ဗျအခုကကျွန်တော်စေးထိုးကပါစေးထိုးကနေထိုးရမလဲဆိုတော့စေးတော့ကတော့ကျွန်တော်အကောင်းဆုံးစေးတော့ကတော့ 3cc နဲ့ပဲထိုးဘာလို့လဲဒီစေးရမြင့်တဲ့ပုံမှာ 1cc တွေပါနေထိုးလေဆိုရင်အဲ့လိုစေးတော့ကဒီညင်အားတော်တော်ထိုးရတယ်ဗျ 3cc ဆိုတော့နည်းနည်းအဲ့လေးရဲ့ခြေတော့ကျွန်တော်ထိုးရတာတတ်တောင်တသားရှိရင်ခြေလေးလည်းဒိုင်းမနာဘူးဗျအဲ့လိုမျိုးဒီစေးလေးတကယ်ကောင်းနေဗျကျွန်တော်ချက်ဆက်မွေးကလေးကသုံးလာတဲ့စေးလေးပေါ့ရက်ွက်တွေမှာလို့ချက်ဒီနိုင်တော့မှ
ကျွန်တော်ချက်တွေဒီစီးလေးထိုးတာတဲ့အတွက်ကြောင့်မလို့မနာဘူးပေါ့နော်ချက်နာလေးလင်ကာဝယ်တဲ့စီးလေးဗျတစ်နှစ်မှတစ်ချိန်မဲထိုးရတာဗျဒါပေမဲ့တိုက်နေတဲ့ချက်တွေတော့ထိုးလို့မရဘူးဆိုတာဒီတော့ချက်ခွန့်ပြက်တွေပဲစီးပြင်းတော့ချက်ခွန့်ပြက်တော့တလချပြီးမှတိုက်လို့ရတယ်လက်ရှိတိုက်နေတဲ့လူရပိုင်းတွင်တိုက်မြင်ချက်တွေဆိုရင်တော့မထိုးပါနဲ့ဗျအဲ့လိုတလားလောက်ချနိုင်နေဆိုရင်တော့တိုက်နေတဲ့ချက်လေးထိုးလို့ရတယ်ဗျအဲစိတ်တော့ကတော့လို့မျိုးသူ့မှာပါတယ်အဲ့မယ်အဲ့ဒီလိုမျိုးလေးဖြတ်ပြီးတော့ထိုးရတယ်ဗျနောက်ဆုံးမှကျွန်တော်တို့အစည်းပုံလေးလည်းပြတာတယ်ဗျဈေးကကျွန်တော်ရောင်းနေဈေးလည်းမဟုတ်ဘူးဒါကြော်ညာကရလို့ကြော်ညာပေးတာလည်းမဟုတ်ဒါကျွန်တော်ဝါသနာရှင်ကြီးကိုတွေမသိသေးတဲ့သူတွေကိုပြန်လည်မျှဝေခြင်းနဲ့စိတ်လေးနဲ့ကျွန်တော်မျှဝေပေးခြင်းဖြစ်ပါတယ်ဗျဘာမှကျွန်တော်ဘာတစ်စုံတရားမှမရပါဘူးတခုတော့ရှိတယ်ဗျကျွန်တော်ပြောလိုက်တဲ့စီးနီးလေးကြောင့်မလို့ဝါသနာရှင်ကြီးကိုတွေလိုက်သုံးဆွဲကြည့်တဲ့အခါမှာအကျိုးရှိသွားတယ်ဆိုကျွန်တော်ကုသိုလ်အကျိုးရတယ်ဆိုရဲရည်ရွယ်ချက်လေးနဲ့ကျွန်တော်ပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်ဗျအဲ့မဲ့သူစီးညွှန်းလေးပါပါတယ်ဗျအခုကျွန်တော်တိုးတဲ့ချက်လေးက3လသာပြည့်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့0.5ထိုးပေးတာပါအဲ့ရောတစ်နှစ်ကိုတစ်ချိန်ထိုးရတယ်လိုက်တကယ်သုံးဆွဲကြည့်တကယ်ကောင်းတဲ့စီးပါဗျာနော်